အားလုံးပဲမင်္ဂလာပါအင်္ဂလိပ်စာလေ့လာလို့ကောင်းတဲ့ channel 6ခုပေါ့နော် channel 6ခုအကြောင်းကိုကျွန်တော်တင်ပြပေးခြင်းပါတယ်ဆိုတော့ဒီ channel 6ခုကမြန်မာဆရာတွေတင်တဲ့ channel မဟုတ်ပါဘူး English native အစစ်တွေတင်တဲ့ channel 6ခုပါဆိုတော့ဒီ channel 6ခုမှာအင်္ဂလိပ်စာလေ့လာလို့တော်တော်အဆင်ပြေတယ်လေ့လာလို့တော်တော်ကောင်းတယ်ဒါကြောင့်ကျွန်တော်ကဒီ channel 6ခုကိုတင်ပြပေးခြင်းဖြစ်ပါတယ်မိမိရဲ့အင်္ဂလိပ်စာ level က pre-intermediate သို့မဟုတ် intermediate advanced level ရှိတယ်ဆိုလို့ရှိရင် Learn English with Emma ဆိုတဲ့ဒီ channel မှာလေ့လာလို့တော်တော်အဆင်ပြေတယ်ကျွန်တော်တို့ဆိုလို့ရှိရင်လွန်ခဲ့တဲ့6နှစ်ကတည်းကဒီ channel မှာလေ့လာတာပေါ့နော်ဆိုတော့ तू ကဘာကြောင့် तू ကသူ့ channel ကဘာကြောင့်အဆင်ပြေတယ်လဲလို့မေးလို့ပြောလို့ရှိရင်သူ့ရဲ့ essence ပေါ့နော်သူကနေဒါလူမျိုးဖြစ်တယ်သူကနေဒါလူမျိုးဖြစ်တဲ့အတွက်သူအင်္ဂလိပ်စာထွက်တဲ့ဟာကကျွန်တော်တို့ American တွေလို့အရန်ရှုပ်ထွေးထွေးမဟုတ်ဘူးသူရှင်းပြတဲ့ explanation လုပ်တဲ့ဟာတွေကလည်းအရန်ရှင်းတယ်ပေါ့နော်ဆိုတော့ဒါကတော့ဟို basic သမားတွေအတွက်တော့အဆင်မပြေဘူးပေါ့နော် intermediate သို့မဟုတ် advanced level ရှိတဲ့လူတွေဒီ native တွေပြောတာကိုကောင်းကောင်းနားလည်နိုင်တဲ့လူတွေဆိုလို့ရှိရင်တော့ဒီ channel မှာလေ့လာလို့ရတယ် channel name က Language with MR ဖြစ်ပါတယ်ဒီဆရာကြီးကတော့ကျွန်တော်တို့ဒီ British ကဆရာကြီးပေါ့နော်သူ accent တွေက British accent တွေတော်ပါတယ် to fluency ဆိုတဲ့ channel ပါဒီ channel ကိုမျိုးကိုလည်းကျွန်တော်တို့ intermediate သို့မဟုတ် advanced level ရှိတဲ့လူတွေလေ့လာတယ်အဓိကဘာလေ့လာလို့ရတယ်လဲဆိုတော့သူ့ channel မှာတော်တော်များများက podcast တွေတင်တာဖြစ်တယ် English လို့ပြောတဲ့ podcast တွေတင်တယ်ပြီးတော့ဟိုဒီ British accent ကိုကြိုက်တဲ့လူတွေဒီအင်္ဂလန်သားတွေပြောတဲ့အင်္ဂလိပ်အသံတွေကိုကြိုက်တဲ့လူတွေကြတော့ဒီ channel မှာလေ့လာတယ်ကျွန်တော်တို့ဆိုရင်လည်းဒီ channel မှာပဲလေ့လာတာဖြစ်ပါတယ်ပြီးတော့နောက်ထပ် channel တစ်ခုက Language with Papa Teach Me ဆိုတဲ့ channel ပါသူလည်း British accent ပဲဗျသူလည်း British accent ပဲသူကကြတော့ဘာကောင်းတယ်လဲဆိုတော့သူကဒီအင်္ဂလိပ်စာတွေကိုရှင်းပြတဲ့နေရာမှာ action တွေပါတယ်ပေါ့နော်ကိုဟန်မူရာတွေပါတယ်ပြီးတော့ဟိုတယောက်တည်းအင်္ဂလိပ်စာသင်နေတဲ့ပုံစံမျိုးမဟုတ်ဘူးနှစ်ယောက် conversation တွေကိုပြောနေတဲ့ပုံစံမျိုးသူကတင်ပြပေးတာပေါ့နော်ဒီဆရာလည်းတော်တော်ကောင်းတယ်ကျွန်တော်တို့ဟို Hollywood မင်းသား Jason Statham နဲ့တော့တူနေဆိုတော့ဒီ channel ကိုလည်း subscribe လုပ်ထားလို့ရပါတယ်เนาะ Language with Papa Teach Me ပါအခြေခံသမားတွေတော့အဆင်မပြေဘူးเนาะလက်ရှိကျွန်တော်ပြတဲ့ channel တွေကဒီ intermediate advanced level ရှိတဲ့လူတွေတော့ပဲအဆင်ပြေမယ်ထင်တယ်ဗျ Okay ဒီ channel ကတော့ channel တော်တော်ကြီးရပေါ့เนาะLanguage with TV series ဆိုတဲ့ channel ပါဆိုတော့ဒီ channel မှာအဓိကဘာတွေသင်ပေးတယ်လဲဆိုတော့ကျွန်တော်ဒီရုပ်ရှင်တွေကအင်္ဂလိပ်လိုပြောတဲ့အပိုင်းတွေကိုသင်ပေးတာဖြစ်တယ်ဆိုတော့ဒီ channel လည်းတော်တော် recommend ပေးကြတဲ့ channel ပေါ့เนาะ highly recommend ဖြစ်တယ်တော်တော်များများလည်းဒီ channel ကိုကြိုက်ကြတယ်ဆိုတော့ဒီ channel မှာလည်းအင်္ဂလိပ်စာလေ့လာလို့ရတယ် subscribe လုပ်ထားလိုက်ပါဗျာနော် with Lucy ဆိုတဲ့ channel ပေါ့နော်ရှာမကတော့တော်တော်ချောတယ်သူကလည်းဒီ British accent ပဲဗျ British accent နဲ့ပဲပြောတာဖြစ်တယ် British accent နဲ့ပဲသူကကြတော့ဘာကြီးကောင်းတယ်လဲဆိုတော့ဟိုဒီကျွန်တော်တို့ကိုပြမသိတဲ့စကားလုံးတွေပေါ့နော်ကိုဟာဒါ intermediate level advanced level လို့သတ်မှတ်ထားပေမဲ့သူတို့တော့ကိုမသိနိုင်ဘူးပေါ့နော်ဆိုတော့အဲ့ဒီမှာသူတို့ real life တွေတကယ်သူတို့အင်္ဂလိပ်လိုအပြင်မှာပြောတဲ့ conversation တွေမှာတကယ်သုံးတဲ့ဟာတွေကိုသူကပြောပြတာဖြစ်တယ်ဒီ channel ကိုလည်း subscribe လုပ်ထားတယ်ဒီ channel ကတော့ English with englishclass101.com ဆိုတဲ့ channel ပါဒီ channel လည်း channel ကြီးတွေပါပါတယ်ကျွန်တော်တို့ဒီအင်္ဂလိပ်စာကိုတေချာကြနာနာပြောတဲ့ channel တေချာကြနာနာလေ့လာ channel ဆိုလို့ရှိရင်ဒီ channel မှာလေ့လာလို့ရတယ်တင်ပြတာတွေတော်တော်ဆုံးလင်းတွေကိုသူတင်ပြတဲ့ channel ဖြစ်တယ်ဆိုတော့ဒါကတော့ဒီဆရာမကတော့ဒီ channel ရဲ့ owner လားမသိဘူးပေါ့နော်ဒီဆရာမကတော်တော်တင်ပြကောင်းတယ်ဒီ channel မှာလည်းလေ့လာလို့ရတယ် subscribe လုပ်ထားလို့ရပါတယ်ဒါကတော့နောက်ဆုံးကြော်ညာ channel တစ်ခုပေါ့နော် Language with me Burmese channel ဖြစ်ပါတယ်ဒီ channel မှာလည်းကျွန်တော်တို့အခြေခံသမားတွေရဲ့ intermediate သမားတွေ pre intermediate သမားတွေရဲ့ advanced သမားတွေတော့မပြောတော့ဘူးပေါ့ဗျာသူတို့ကတော့ native channel တွေမှာပဲလေ့လာတာများတယ်ဆိုတော့ကျွန်တော်စောနာပြောတဲ့ visit ကိုမှစားလေ့လာတဲ့လူပြီးတော့ intermediate pre intermediate level ရှိတဲ့လူတွေလေ့လာလို့ရပါတယ်ဆိုတော့ဒီ channel ကဒါကျွန်တော် channel ပေါ့နော်ကျွန်တော် channel ဖြစ်ပါတယ်ဒါအမှန်တိုင်းပြောတာပါဆိုတော့ဒီ channel မှာလည်းအင်္ဂလိပ်စာကိုလေ့လာလို့ရတယ်ကျွန်တော် grammar ပုံစံတွေလည်းတင်ထားတယ်အင်္ဂလိပ်စကားပြောပုံစံတွေလည်းကျွန်တော်တော်တော်များများတင်ပေးထားပါတယ်ဒါကတော့ကျွန်တော် channel ဖြစ်ပါတယ် movie တွေကအင်္ဂလိပ်လိုပြောတဲ့အင်္ဂလိပ်စာတွေလည်းကျွန်တော်တင်ပေးထားတယ်ဆိုတော့လုံးဝအခြေခံသမားတွေအတွက်ကြတော့ကျွန်တော်ကဟိုအခုမှစပြောတဲ့အခြေခံသမားတွေအတွက်ကြတော့လွယ်လွယ်လေးတွေပေါ့နော်အင်္ဂလိပ်စာလွယ်လွယ်လေးတွေကိုတင်ပေးတာဖြစ်ပါတယ်ဆိုတော့နောက်ဆိုလို့ရှိရင်ကျွန်တော်ဒီintermediate pre intermediate level တွေလေ့လာလို့ရအောင်ကျွန်တော်အင်္ဂလိပ်စာတွေကိုတခြားသင်ပေးပါအောင်မယ်เนาะဆိုတော့ဗီဒီယိုကိုလည်းကျွန်တော်ဒီထက်ပိုပြီးတော့ကောင်းတဲ့ကောင်းအောင်ကြိုးစားနေပါတယ်ဒီ channel ကိုလည်း subscribe လုပ်ထားလို့ရပါတယ်ပြီးတော့ note ယူထားပါเนาะ note ယူထားမှကျွန်တော်ကဒီဗီဒီယိုတွေတင်တဲ့အခါကိုယ့်စီကို note တက်မှကိုကြည့်လို့ရမှာဖြစ်ပါတယ်ဆိုတော့ကျေးဇူးတင်ပါတယ်ဗျ